မင်္ဂလာပါကလေးတို့ရေအခုဒီဗီဒီယိုလေးမှာတော့ဆရာမကလှုပ်ရှားမှုလေးတွေကိုဘယ်လိုရေးမလဲဆိုတာလေးကိုစပြီးတော့သင်ပေးသွားပါမယ်ဒီ project လေးမှာတော့ဒီ tick ဆိုတဲ့အကောင်လေးရှိပါတယ်အဲ့ဒီ tick အကောင်လေးเนาะရွေ့သွားကြအောင်ဆရာမတို့ဘယ်လိုရေးကြမလဲเนาะအခုဆရာမကဒီ lesson ဗီဒီယိုလေးမှာဒီ tick လေးညာဘက်ကိုရွေ့သွားတဲ့ပုံစံမျိုးလေးကိုဆရာမရေးပြပါမယ်ကလေးတို့သေချာလိုက်ကြည့်ပြီးတော့တူတူလိုက်ရေးကြည့်ကြပါเนาะအဲ့တော့သူ့ကိုခိုင်းမယ်ဆိုရင်ဆရာမတို့ဗာလေးရေးရမလဲဆိုတော့ဒီအောက်မှာရှိတဲ့ဒီ block လေးတွေကရွေ့သွားမဲ့ block လေးကိုရွေးပြီးတော့ရေးပေးရမယ်ကလေးတို့ရေအဲ့ဒီမှာ block လေးတွေရောင်စုံလေးတွေရှိရယ်နော်ရွေ့သွားတဲ့ block လေးကသူကဘယ်ထဲမှာရှိရဆိုဒီရောင်စုံလေးတွေကမှဒီအပြာရောင်အုပ်စုထဲမှာရှိရယ်အဲ့တော့ကလေးတို့ကရွေ့တာရေးမယ်ဆိုရင်ဒီအပြာမြားလေးကိုအရင်နှိပ်သူ့ထဲထဲမှာရှိနေဟောဒီအပြာရောင် block လေးတွေအများကြီးတွေကမှကလေးတို့ကအရှိကိုရွေ့တဲ့ဒီ block လေးကိုမှန်မှန်ရွေးရမှာဖြစ်ပါတယ်ဘယ် block လေးကဘာလို့တာလဲသိချင်ကလေးတို့ကအဲ့ပေါ်မှာလက်ကလေးနဲ့တို့ကြည့်ပါ block တုံးလေးတစ်ခုစီပေါ်မှာเนาะဒီလိုလေးတို့ကြည့်ပါအပေါ်မှာစာလေးတွေရေးထားပါတယ်ကလေးတို့ရေเนาะဒီအရှိဆုံးဟာက move right ဆိုတာညာဘက်ကိုရွေ့တာပါအဲ့တော့ဆရာမတို့လုပ်ချင်တာကလေညာဘက်ကိုဒီအကောင်လေးကိုရွေ့သွားချင်တာဆိုတော့အဲ့ဒီ block လေးကိုရွေးရမယ်เนาะရွေးရုံနဲ့မရဘူးကလေးတို့ရေသူကတကယ်လုပ်မယ်လှုပ်ရှားမှုတကယ်လုပ်မယ်ဆိုရင်เนาะခိုင်းဖို့အတွက်ကဆရာမတို့ကအဲ့ block လေးကိုတစ်ချက်လို့ဖိပြီးတော့အောက်ကိုဆွဲချပေးရပါမယ်ဒီအဖြူရောင်ဒီအကွက်ကြီးတွေကိုဟောလို့ဆွဲချပေးရပါမယ်เนาะ block လေးကိုကလေးတို့ကမှန်မှန်ရွေးမယ်ရွေးပြီးရင်ရွေးထားတဲ့ block လေးဟောဒီအောက်ကိုဆွဲချပေးရပါမယ်အဲ့လိုဆွဲချပြီးတော့မှကလေးတို့ကအဲ့ဆွဲချထားတဲ့ block လုံးလေးကလေးတို့ရဲ့လက်ကလေးနဲ့တစ်ချက်နှိပ်လိုက်ပါအဲဆိုရင်အပေါ်ကဒီ fix ဆိုတဲ့အကောင်လေးကညာဘက်ကိုရွေ့သွားတာကလေးတို့တွေ့ပါလိမ့်မယ်နောက်တစ်ခါဆရာမပြန်နှိပ်ပြမယ်အကောင်လေးကိုကြည့်နေပါညာဘက်ကိုရွေ့သွားပါလိမ့်မယ်နောက်တစ်ခါနှိပ်ပြပါမယ်ရွေ့သွားပါတယ်အဲ့တော့ကလေးတို့ညာဘက်ကိုရွေ့တာရေးတတ်သွားပြီเนาะအဲ့တော့ကြံတဲ့ဒီဘယ်ဘက်ကိုရွေ့တာတော့အပေါ်ကိုရွေ့တာအောက်ကိုရွေ့တာနော်ညာဘက်ကိုစောင်းလိုက်တာဘယ်ဘက်ကိုစောင်းလိုက်တာခုံတာဒီ blog လေးတွေကိုသုံးပြီးတော့နောက်ထပ် project တစ်ခုမှာဆက်ပြီးတော့ရေးသွားပါမယ်ကလေးတို့ရေ bye bye